ဘယ်လိုပြောမလဲရင်ခုန်တာဆိုတော့လေဒီနေ့အကောင်းဆုံးပြီးသွားစီပြီးသွားချင်တာပဲရှိရစိတ်ထဲမှာအဲ့လိုပါရာတီဥတုရောအခြေအနေကဟိုဟိုမြောက်ဒီမြောက်အဲ့လိုတွေဖြစ်နေတော့လေအကောင်းဆုံးပြီးသွားချင်တာပဲတကယ်ခွေရောက်ရတာမရောက်ရတာဟိုဝေးကြီးမှာတကယ်အဲဒီပွဲလေးကိုလိုလူစီစီကကားလေးနဲ့အချစ်တဲ့လူအများကြီးနဲ့ပျော်ပျော်ရွှင်ရွှင်လေးဖြတ်တန်းချင်တာအဲ့တော့ပထမအောင်ဆုံးဒါဆန္ဒပါဟုတ်အဓိကကျွန်တော်ရဲဘော်ရဲဘက်ကြီးပေါ့ဒါကျွန်တော်တို့ရဲဘော်ရဲဘက်နဲ့တောင်းအောင်ပေါ့ဟိုကျွန်တော်တို့ကိစ္စရှိလဲလာတယ်မပိုးကိစ္စရှိလဲသူမြဲတမ်းသွားတယ်တိုင်းငယ်ကိစ္စရှိလဲသွားတယ်အဲကျွန်တော်တို့သူ့ကိစ္စမှမဝန်းရင်ကျွန်တော်တို့ကနည်းနည်းဟိုမကောင်းဖြစ်ပါလေမကောင်းဖြစ်တာဆိုတော့ကျွန်တော်မျက်နှာနာအယံနာအမကိုဒီဟိုကျွန်တော်တို့ဘာကိစ္စရှိသူအမြဲတမ်းရှိရအမြဲတမ်းဥဆောင်မိလာတဲ့လူတယောက်တော့ကျွန်တော်တို့ဝန်းရံဖို့အသင့်ရှိတယ်ကိုရဲဘော်ရဲအောင်မြင်ဖို့လာပြီးတော့ကြည့်တာပါမိုင်းမိုင်ဆိုတာကိုရီစီစဉ်တစ်ခုတည်းကတငယ်ချင်းဖြစ်တယ်။နောက်ပြီးတော့ဒီကောင်တဲ့ကအမြဲတမ်းဟိုအရန်ပူပေါင်းဖြစ်တယ်ပေါ့နော်။သူကလည်းဟိုမိမသိမ့်မဆန်ဘူး။သူ့စိတ်ကအဲ့လိုပွင်းပွင်းသမားဆိုတော့ဒီကောင်ကိုခွေထွက်တော့တာတကယ်လဲဝမ်းသာတယ်။တကယ်လဲပီတိဖြစ်တယ်။ဆိုတော့အဲ့စိတ်လေးနဲ့ဒီရက်သူ့ပွဲတိုင်းတော့ဘာဖြစ်ဖို့ရှိပါလဲ။ဟုတ်ကဲ့။ဟုတ်ကဲ့ကျွန်တော်တို့ရဲ့ပေါ့စီစဉ်တူကအမမမိုင်ဆိုင်ရဲ့အဲတကောတော့အေဗန်လေးဒီနေ့ထွက်ရှိလို့လာပါပြီအဲ့တော့ကျွန်တော်တို့မွန်နမတွေအကုန်လုံးကဘယ်လိုပေါ့အားလုံးလာပြီးတော့ဝိုင်းဝန်းပြီးတော့အားပေးတာပါဘာလို့ဆိုတော့ကျွန်တော်တို့ကသူအရန်ချစ်တယ်သူကလည်းအားလုံးထဲမှာဘယ်လိုပါလဲသူကမွန်နမအရင်လိုပဲပုလင်းလင်းဖြစ်တယ်ဗျာအားလုံးကျွန်တော်တို့ကသူလာပြီးတော့ဝိုင်းရံတာပါဟုတ်ကဲ့သူမှမပေါ်ဘူးသူမျိုးဆိုဝိုင်းရံဖို့အတက်ပါပဲကျွန်တော်တို့ကဟုတ်ကဲ့